ကိုအရှုံးမပေးနဲ့လဲပြန်ထလဲပြန်ထထထထထရင်းနဲ့အကျင့်ကျင့်အခါခါရှုံးလဲဒီကနေ့အောင်မြင်သွားတာပါပဲရှုံးလို့သာလက်လွတ်ခဲ့ရမယ်ဆိုရင်ဒီနေ့ဒီအစိုးရမရှိနိုင်ဒါဟုတ်စဉ်းစားရှုံးပြန်ထပြန်လို့ကိုယ့်ဟာကိုယ်ခိုင်းတာကိုမညာနဲ့ကိုယ့်ကိုယ်ကိုခိုင်းနဲ့မခိုင်းအသက်ကြီးလာရင်သူများခိုင်းသွားလိမ့်မယ်တဲ့ဒါလေးတွေကိုသိဖို့အတွက် အတွေးခေါ်အဟောင်းနဲ့လုံနေရင်the same old thinking the same order ဒီအဖြစ်ပဲရတယ်ဒီလိုပဲဖြစ်နေတယ်ဆိုတာဘာဖြစ်လို့လဲဒီဘောင်တွေကမထွက်လို့အဲ့တော့ထွက်ဖို့လို့တယ်ထွက်တာကိုကိုယ်နားမလည်ရင်နားလဲတယ်လို့ကိုယ်ဘေးနားမှာထားဖို့လို့တယ်ပညာရှင်ကိုကန်ရတာခက်လားဆိုခက်တယ်ဘာလို့ပညာရှင်ကအမှန်ကိုပြောလိုက်မယ်အဲ့ဒီအချိန်မှာဒါကိုနားလဲဖို့လို့ကိုကတသက်လုံးက အချော့ကြိုက်တယ်ဆိုရင်ကျွန်တော်တို့ကြဆုံးနိုင်တယ်ဒါလေးတွေကိုသိစေချင်တာဖြစ်တဲ့အတွက်အကောင်းဆုံးတစ်ခုရဖို့ကသာမန်စဉ်းစားရုံလောက်နဲ့တော့အင်မတန်အံ့ဩဖွယ်ကောင်းလောက်အောင်အစမ်းတကျတစ်ခုတော့မဖြစ်နိုင်ဘူးလို့အိုက်စတိုင်းကပြောတယ်သူများလို့သာမန်ဖျားပေးလိုက်တာအုံနောက်သူများစဉ်းစားသလိုပဲစဉ်းစားမယ်သူများလုပ်သလိုလည်းလုပ်မယ် ဒီတိုင်းပဲဒရွတ်တိုက်လို့ဘယ်သူမှမစဉ်းစားသေးတဲ့ကိစ္စတခုကိုကိုယ့်ဘာကိုစဉ်းစားလိုက်အဲ့ကောင်မာဂျင်ထူတယ်ဒီလုပ်ငန်းကောင်းပြီဆိုတာနဲ့အနောက်ကလိုက်လာလိမ့်မယ်လိုက်လာလိမ့်မယ်ကိုယ့်လိုလုပ်တဲ့လူလိုက်လာလိမ့်မယ်အဲ့ဒီအချိန်မှာနောက်အထုပ်တစ်ထုပ်ကိုကောက်ပြီးဘယ်သူမှမစဉ်းစားတာကိုပြန်လုပ်မှအဲ့ဒါ business လို့ခေါ်တယ်ကျွန်တော်တို့နိုင်ငံအခုဆိုလဲအထက်မြင့်ဆိုအထက်မြင့်မှာတိုင်းပြည်မြင့်မယ်များထင်နေလားတော့မသိဘူးစဉ်းစားစရာပေါ့နော်ဂျပန်ဝင်သွားကြည့်ရင်ဂျပန်မှာလဲအခုကြတိတစ်ထပ်နှစ်ထပ်တွေရှိသေးတယ်အခု Samsung ဘွဲအခုအမေရိကန်နယူးယောက်ကပြန်လာကြတယ်အားလုံးမဟုတ် Prime area လောက်ပဲ high rise ဆောက်ပြီးတော့တချို့ area တွေကဒီတိုင်းနေလို့ရသေးတယ် Vietnam ဝင်သွားကြည့်တဲစုပ်တွေရှိသေးတယ်မန်နီဖက်ချာရင်ကိုအရင်တည်ပြီးမှထပ်တယ်လာတယ် Samsung ရှိပါတယ် Samsung ဒီနိုင်ငံမှာဝင်ကျင်တယ်ကျွန်တော်ကတအားဖြစ်စေချင်တဲ့နိုင်ငံကို manufacturing manufacturing ကိုအရင်တည်ရမှာ Coca-Cola တည်ထားတယ်တည်ပြီးတော့အဖုံးကို Crown Sea Public Thailand ဝယ်ရတယ် Pepsi glass ကိုလည်းဝယ်ရ returnable glass bottle plastic crate လည်းယိုးရီးယားဝယ်ရ concentrate လည်းအမှုန်လည်းသူ့စီကဝယ်ရ ဘာလို့ तू က formula မပေးဘူး တကြားလောက်ပဲဒီရဝယ်ရ ကျွန်တော်တို့စီမှာတကြားကိုကျွန်တော်က import လုပ်တယ်အဲ့ဒီသင်္ဘောကိုပဲတန်3000 ကျွန်တော် import လုပ်ပြီးသင်္ဘောကချတယ်နောက်တစ်ယောက်ကဗမာပြည်မှာအဲ့သင်္ဘောကိုပဲတကြားကို export လုပ်တယ် captain ကကျွန်တော်စီစင်းလာတယ်တင်စံကြောတယ်မင်းအဲ့တကြားကိုလဲလိုက်တယ်ငါဒီကဒီနေ့ပြန်တော့မယ် import လုပ်တယ်ဆိုတာကိုယ့်နိုင်ငံကမရှိလို့ import လုပ်တာဖြစ်ရမှာတစ်ချိန်တော့က trade council ရဲ့ policy ကြီးမားစွာလွဲတယ် export လုံးနိုင်မှာတော့ import ဘာဖို့လုပ်လဲဒါတွေကိုစဉ်းစားရမယ်ကျွန်တော်တို့ကဒီမှာဘာလုပ်လဲ bottling ပဲလုပ်တာအဲ့တော့ဒီမှာထုတ်တယ်သာပြောတာ assembling လုပ်တာအဲ့တော့နိုင်ငံခြားငွေတွေဟာမလိုအပ်ဘဲနဲ့ထွက်တယ် VN သွားကြည့်လိုက်ရှေ့တည်းများစက်ရုံတွေအကုန်လုံးကိုခေါ်လိုက်တယ်တစ်ဆယ်ရင်းလို့12ကျပ်မှမမြတ်ဘူးဆိုရင်ဘာသူမှမလာအောင်စီးပွားရေးလုပ်တယ်လာချင်းအောင်လုပ်မှလာမှာ Samsung ကိုခေါ်စေချင်တယ် volume တစ်ခု ရပြီဆိုရင် manufacturing ကိုတယ်လို့ရှိရင် အခုလေ primary greatness နဲ့ secondary မှာပြောမယ်ထင်ပါတယ်ဆွေးနွေးမယ်ထင်ပါတယ်သူတို့သာလာခဲ့ရင်အခုဘိုးမှာတချို့ international MNC လာပြီလူ3000ကျွဲအလုပ်ရှာကျွန်တော်တို့နိုင်ငံမှာလူရေ 52.4%လောက်ရှိတယ် 51%လောက်ရှိတယ် 2%လောက်ရှိတယ် 78နဲ့60%33%ရှိတယ် ဖန်ကားတော်ရေသီလာကျင်ရေចောင်းသူចောင်းသားရေမိခိုနေတဲ့လူရေနာမကျန်းလူတဲ့လူ32000ရေ32နှစ်ပန်းကြာနိုင်ငံတော်နဲ့ပုဂ္ဂလိကမှာလုတ်တာ32ရှိတယ်72ပန်းကအလုပ်လက်မဲ့ဖြစ်နေနိုင်ငံသားကိုရောက်နေတာ3000ရှိတယ်9000ခန့်ကျွန်တော်တို့ jobless 32မှာ9000 10000ဆိုတော့28.44%ဟာ jobless လူ4ယောက်မှာတစ်ယောက်ကအလုပ်ကင်အခွင့်လက်မဲ့နေ အခုနိုင်ငံသား repack တွေပြန်လာပြီအဲ့ဒါဆိုရင်လူ3ယောက်မှာတစ်ယောက်ကအလုပ်လက်မဲ့အဲ့တော့ဒါကိုရှော့ချဖို့ဆိုရင် manufacturing နဲ့အလုပ်ကင်ခွင့်လန်းဖန်တီးမဲ့ investment တွေကိုကျွန်တော်တို့ခေါ်ဖို့လိုတယ်
အဲ့တော့မြေကြီးတောင်းနေမြေကြီးမရှိဘူးလို့ပြောကြတယ်မြန်မာနိုင်ငံလောက်မြေကြီးပေါ်တာမြန်မာနိုင်ငံပဲရှိတယ်ဈေးကြီးရအောင်ဘယ်လောက်အလုပ်ကောင်းလို့လဲတနိုင်ငံလုံးဈေးတက်နေတယ်ဘာလုပ်လို့လဲဈေးကြီးနေတော့ငှားရက်ကကြီးနေတော့ဆိုင်တွေကထပ်မဖွင့်နိုင်ဘူးမဖွင့်နိုင်တော့လောက်ကန်အခွင့်လမ်းကဘာဖြစ်လဲကျလာကျတော့စီးရင်းနဲ့မဖွင့်ပါတက်လာဒါတွေကိုစဉ်းစားစေချင်တယ် ဒါမျိုးအလောက်ကဆိုင်များများဖွင့်တရားစံငါးမိုင်မှာဆိုင်ဖွင့်တဲ့အထဲမှာတကယ်ဖွင့်နေတဲ့ဆိုင်တွေကိုဒါရိုက်ပေးလိုက်ပါလားအခွန်အများဆုံးစောင့်တဲ့ဆိုင်တွေအကုန်လုံးကိုနိုင်ငံတော်ကပဲမြေပေးလိုက်ရင်အဖြစ်တစ်မျိုးထွက်မှာကော့စ်ပါဖြစ်မယ်ကြာသွားကော့စ်ကြဖို့မစဉ်းစားဘဲနဲ့လစာတိုးဖို့ကြီးပဲစဉ်းစားနေရင်အဖြစ်တစ်မျိုးဖြစ်သွားနိုင်တယ်ကြာရင်အလုတ်ရှင်အလုတ်သမားအလုတ်ရှင်
greatness to Kugu, Nanganya greatness to Kugu, Yamelu, Tina to a Tama, Sinna Bumuro, Mayana to a Gongs on Nima, Takechin Tongame, a check, Majaku, Sunijamare, Kugurai, Rumor of Piano. But do Lolo Molo, Kugurai Saloba. Eddie Satan Weaver. When Dantai Weaver, Nangan Dara Weaver. Nanga Omiabo, Nangan Dara Matamushire, Nangano, a soa to Kuda Lomia, Comuni, a chige, a poet, BOD to Kudene, Comuni Ushulu, Mayawu Surago, Janonine, Dalidu, Tizijamane, Judiaga, Go Tide, Go Beo Tuamle Surago, Amyati on Shimbia. Loching Ganges Chiao, Piohulu, Otenias on someone who palate. Japan, blessed gang bonjed. Kona will win be a fake hand a jab like that. American shock. Do their capacity to him. Aro Tamara cruise back net to them. To what ye jugu, Lampion, Mita when you below. So American Satari, Tamarodari, a conceited jar, Puluma Tai Lumia. Martin Hau. I am American. Ye joke at town when you read what? Yebori will be on it. Yeboro to teach a boraga. Japani Palocti atom macha wule soyene. Turo jagged near Sunday pine. Amyapi do a lope yapine. Turo bonje water, Luthon on she have the. The Japania, Imatan Yamchin, eh? Sandy Mahobe, JK, Luthon, don't shit on 3 miles. Eddie Dwang, I know Bama Angers Yamle, woo. Yay! Motivation, inspiration, shit. Not the chair. Think more that Jedward, eh? Think more second, the dog Yaku, Mloa. Eddie Dwang, not that thing body, Kalu Yara, Pitta Dwang, Japan go, Nadori, Pian Tai Quin. อ่าตะคู่ဖြစ်စေတယ်ရဲ့နောက်ဆုံးတစ်ချက်ပြောမယ်အဲ့ဒီဘလက်စကန်နဲ့ငားမိုင်လောက်ဝေးတဲ့တောင်ပေါ်မှာစီလောင်ခံရှိတယ်။တလောက်တော့ဂျပန်တည်တဲ့နာပေါ်တယ်ဘလောက်ထိအတုံးမကြအဲ့ကောင်ကိုသာဘုံကျဲခဲ့ရင်လေတဲ့နဲ့ရေတဲ့ဟာဂျပန်ကိုပြန်တိုက်ဖို့ဆိုတာမဖြစ်နိုင်တော့ဘူးလို့ပြောလိုက်တော့လူတယောက်ကိုပြောပြတဲ့စိတ်ရှိပြီပါ။နောက်တစ်ခုကအလွယ်ကိုစဉ်းစားပါ ဖြစ်လာတဲ့အခက်အခဲကိုစိန်ခေါ်မှုတည့်ရလို့စဉ်းစားပါနိုင်ငံတော်အခုဆိုရင်အပြောင်းလဲရှိတယ်အစိုးရပေါ်လစီအပြောင်းလဲဝီကန်နော့အဒဂျတ်သဝင်းဝီကန်အဒဂျတ်သဆူတိုက်နေတဲ့လေနိုင်ငံတော်ကထုတ်ပြန်တဲ့အမိတ်ညွှန်ကြားချက်ကိုဒီလိုမထုတ်ပါနဲ့လို့ပြောလို့မရတိုက်တဲ့လေကိုဒီလိုမတိုက်ပါနဲ့ဒီလိုတိုက်ပါလို့ပြောလို့မရကိုရွက်လျက်ရွက်ကိုပဲအလိုက်တဲ့အဒဂျတ်လုပ်လို့ရမှာ ကစတမာကိုပေးတဲ့အချိန်မှာအလွယ်ဆုံးနည်းနဲ့ပေးဖို့စဉ်းစားအရင်တော့ကတော့အစစ်စစ်အစစ်စစ်မရအောင်ခက်ခဲတဲ့ဥစ္စာကိုတတ်နိုင်သမျှ လူတွေကိုစီးယုံနိုင်တယ်အားပေးနိုင်တယ်တကြနိုင်တယ်ဒါလေးတွေကိုရအောင်ငါးချက်နဲ့
low you balo, Geno Nine Pure. Erazo in Dini Pure, Geno Pure Gonze, Mimi Boama, a debe shishi. Long land a cuckoo, low yene, Uzi Usambi, a count a car, a count on, Pit on Loboa, at the judo, Saint Ne the Boararu, a pew murosura, secondary greatness. A diga along Yejidaga, Dini Gonzea, primary greatness, Pietetue, Lutia, creator, contributor, collaborator, Sozo up Yogere, five seas car, Ta a Yejida Pietetue, Ta Lady who. Uzabi Lojane. General Amebiore, General Soye, sing is believing bo, Mima Jone. Pichene Sanashin, what we expect to be bo. Sandati, a yayago pisse ede. Sandashi, Eddie Lupchiko. The tape chico psiamezo, General Tidaloga, Pchite. Ochulu, Omajang. Go to get a tigera, cum yingera, chagera, a colongo, sasa connecting the dots, sasa sasa bine, a pound him yaye, Tangajim yaye, Eddie Luciana, Tangajin nae, Eddie Lucine. Alongo cum a pantinango. The zone the cool, thibo dre, alongo cum a thinang de dre, thide lu cubinama, she will lure. A yayago light beat lila who's a machinimo. Pinya shine ko bina ma shivu lure. Dhali di gu, lila ba, sibu ba, sinza ba, kanzachi ba, elu ne piu mu ba lu, dhali di gu lo to, nao song, jano ru, ba ne asong ta chen le so yi, kone che, apchin ziyai kone che ne, nao song, asong ta chen le, asong ma ta ke ma, lu di yang ma pa ye chik le so, agu lo la na thong lai to, Piao le la re si wai kenge nangai kenge ma ti ten ti thai de ati pinya bahutu da ta ye jiwa agulo na na thau no nago the puti la re pu chuan chin la re da bi me lu ma ba lo le ti de tat de knowledge ka ti da skills ka tat da da me ba lo le so lo sanda ye ji sanda ma pa yin Palm a pillow, less or a chin. Machine. Young to a chinese sanda. Fade, tate, maloda. Aro, a good digging a sabi, primary greatness go. Habit, a chin to coopy out. Lojava. A chin solo, or the law joke of the week, ma, polite. Tighter time, Milan. So, me, my dear, to chit the jowney, you pipe with twala. Ako chilaido, Luria wine. Oka lampyore, Mimia la, la. Migo and Nini, one lift cup your baby. The man ate a million missions are too simply in Lotte Jamulonai. I don't eat Lu Jarema, Peter Schumacher, Yawne. Peter Schumacher, you know, Padule, Godama, Benanga, Dema. Peter Shemagale, eh, me, my girl. Come at your own, Madiula. Cabajo, go the ma. Lucha lie. I don't ever. Lula. Take it. Pampia me. Take it, no. Manonena. Apio Majanena. Eh, I'm let me and the Anilo. Lula, Lopolachima. Chuck and Ganes look like door. Pitua same bido. Chong up, Peter Shamagane, away near the PB to PBJ. So Shamagara Pibido diving toe, yes, O Panapago Chong Miva. We got a ha ha, yes, we got Aloma La Codija. Yes, Pile Bio, Peter Shamagavalo, so Chong Pian, we picked and head. Who may my sinner or Jama Vini? A may my young man is Jamaica, Shia Cabajo, Goda Mazo, how did it? A chimp shinny loot. Dajang, General, a load of cool loan, a chimp shin on loot.
YKK ဦးမှာဝန်ထမ်းတယောက် supervisor kitchen မှာတအားတော်ချက်တာပြုတ်တာဘာညာအကုန်လုံး chef ရေးလဲတော်တယ်ဒါပေမဲ့မနေ့ကျအိယာအဆောင်ကမထားမထားတော့ဘလို့တစ်ခါပြောမရနှစ်ခါပြောမရစာထုတ်လည်းမရ तू ကအိတ်တအားမတ်တာအဲ့တော့သူ့အလုပ်ကနေပြီးတောင်ဝမရက်စဲမယ်လို့တော့ဘေးနာတငယ်ချင်းနှစ်ယောက်က uncle တဲ့သူ့လိုလူမျိုးရဖို့မလွယ်ဘူးတဲ့ကျွန်တော်တို့တောင်ဝင်ယူပါတယ်ဆိုပြီးအဲ့တော့တာဝန်ယူရဲဆိုမင်းတို့တကယ်လားတကယ်လုပ်ရင်လက်မှတ်ထိုးဆိုဘီနီယောနှစ်ယောက်ကကျွန်တော်တို့တာဝန်ယူပါတယ်ဆိုပြီးလုပ်တယ်လုပ်ပြီးအဲ့လူဘာလုပ်လဲဆိုတော့မနဲ့မနဲ့ကြာအိတ်နေတာကိုတွားပြီးရေသွားလောင်းတယ်ရေသွားလောင်းတော့ဟောကဘူးဒီပိုင်ထလာထလာပြီးတော့ तू တွားတိုက်ဖို့တွားတိုက်တန်းအစအဝက်စားမင်းနောက်ကျလို့မရဘူးအလုပ်လုပ်တယ်ဆိုတာဘလို့ဘာညာဆိုပြီးအဝက်စားလဲဝစ်ပေးရတယ်သူဝစ်ပေးပြီးဒရွတ်တိုက်ဒရွတ်တိုက်လာယုံဆိုင်ကိုလာပြီးဆိုရင် तू လုံးဆရာရှိတာအဲ့ဒါကြာကောင်းသွားပြီအဲ့လာမျိုးသုံးလေးလောက်လုတ်တော့ရှက်လာပြီမလုံနေတဲ့ငါအဲ့ဒါတွေငါ့ဘာငါလုတ်တတ်တယ်တဲ့ဒီကနေ့ကောင်းသွားပြီမန်နေဂျာဖြစ်သွားပြီအကျင် aligning the people aligning the organization ကျွန်တော်တာဝန်ထမ်းဆောင်ခင်မှာ warehouse marketing ရှေးနဲ့တယောက်ရှေးတလောက်လောက်ရှေးအဲ့ဒီလိုဟာကျွန်တော်တို့ရဲ့ Pepsi cup ကိုဒီလိုမှပြီးဒီလိုယူလို့ရတယ်အုတ်တိုင်ကိုဒီလိုလိုတက်သွားတယ်တခါကြကျွန်တော်တင်းနစ်ရိုက်လို့ရှိရင်ဆက်ရုံကနေရမှာအိုးတင်းနစ်ပြပါရိုက်လို့ရှိရင်ဘောလုံးအပေါ်တင်သွားလို့ရှိရင် तू အဲ့အုပ်နေအောင်ဒီလိုလိုလှုပ်လို့ရတီးလိုက်ဖောက်ထွင်းဝိဇ္ဇာလားဘာလားမသိဘူးပြန်ဆင်းလို့ရှိရင် तू ကခေါင်းနဲ့ဆင်းတာသူတမ်းမင်တက်တာဒီပါလေအကုန်လုံးကို तू ကကျွမ်းကျင်ခဲ့တယ်လက်ကတအားတန်တယ်အဲ့တော့မန်နေဂျာတွေတိတ်အချုံးပြေဒါပေမဲ့ तू ကကိုးတမ်းပဲအောင်တယ်ဒါပေမဲ့ ground ကောက်လို့ရှိရင် calculation so fast accurate တကယ်တိကျတယ်သေချာတယ်စိတ်ဆက်တယ်ဝေဖန်ပိုင်းခြားနိုင်တယ်အခြေအနေရစာမသင်နိုင်ခဲ့တာဇဝင်ရှိင်းနဲ့ဘဲမန်နေဂျာကိုရန်ကုန်ကပို့ပို့ဝိုင်းသမသူ့ကြောင့်ထွက်လာတာကြီးပဲအဲ့တော့ကြိလိုက်သူကရေတောင်းချက်မတော်ရင်မတော်သူလိုလဲကင်ကင်လိုက်တယ်ဆိုဆက်ယုံတယုံလုံးမှာမန်နေဂျာအစကြောက်တာအဲ့တော့ကျွန်တော်က GM ဖြစ်တော့အဲ့ယူမန်လေးယုံကိုသွားတော့သူ့ကြည့်တော့သူကရန်ကုန်ကလူတွေကခဏခဏပြုတ်နေတော့အထင်ကမကြည့်ဘူးမကြည့်တော့ဘာလုပ်လဲဆိုတော့ကျွန်တော်ကိုလည်းတောင်းဆောင်ကြီးခန့်တယ်လို့ဆိုတော့ကျွန်တော်လည်းခေါ်เออขณะนี้15นาทีเนี่ยมีงาอคันได้ละบาลุลามาเลยบลาวที่ล้วนနိုင်เลยสุล่ะลาส่วนลาแกสอตูลาတော့ကျွန်တော်ကလည်းကြောက်တော့ဘီနာမန်နေဂျာကြီးခေါ်တာခေါ်တာပြီကျွန်တော်ဘီနာမှာကျွန်တော်ဖန်ွက်တွေပါထားတာเမင်းလိုသပင်ရှည်တဲ့ပုံစံနဲ့ forklift မောင်းနေတာနဲ့ဆက်ကြားထဲမှာလုံနေရတယ်မင်းသေးတာအကြောင်းမို့ငါပါအမှုဘက်မကိစ္စမင်းကငါရှင်းရှင်းလေးပြောမယ်မင်းအရင်တော့ဘလို့ဖြစ်လို့သပင်ရှည်နဲ့ဒီလိုရှိနေမှလည်းငါမသိခဲ့ဘူးလို့ငါပြောပြမယ်လို့မင်းကြက်ကြက်သတိထားလို့တပတ်အချိန်ပေးမယ်ညံ့မလားမညံ့ဘူးလားမညံ့နိုင်ဘူးတဲ့ဖျဲကြည့်တယ်မပြဲဘူးဘာဖြစ်လို့မညစ်နိုင်ဆိုအလောင်းစားလုတ်ထားတာတဲ့မင်းအလောင်းစားဘယ်လောက်မှုလဲဆိုရင်3000ပါတဲ့ဟဲ့3000ငါပေးလို့ရတယ်ယောက်ျားစိတ်ခါကြတယ်တဲ့ကျွန်တော်ကမိမပေါ့ဘာမှမလို့ခြင်းမင်းဖြစ်တာအကြောင်းမဟုတ်ဘူးငါလို့ခြင်းငါပြောနေတာမင်းသေးမှဒီမှာညစူလိုက်တကားကိုစောင့်ပိတ်ပြီးထွက်ပါခံလိုက်ရနောက်နေ့ရခံကြတော့ကျွန်တော်အခန်းကိုတကားခောက်ပြီးဝင်လာတယ်တကားခောက်ကျွန်တော်လန့်ပါအဲ့မင်းဘာသူခေါ်လို့လဲကျွန်တော်ဆရာနဲ့စကားပြောချင်တော့အဲ့ငါအခန်းအဲ့လိုဝင်ချင်တိုင်းဝင်လို့မရအမှန်ကြောက်လို့ပြီးမှတင်းတောင်ဆိုပြီးမန်နေဂျာတွေအကုန်ခေါ်ပြီးမှဟိုကောင်ခေါ်လိုက်စမ်းဆိုတော့ဝင်လာတယ်ထိုင်နေမထိုင်နေပြန်ထစမ်းထဝင်ခွင့်ပြုပါပြောကျင့်တာ practice ရုံးမှာတော့အဲ့လောက်ရိုင်းနေပြင်ရဆိုင်မှာဒီထက်ရိုင်းသွားမှာဆိုလို့သင်ပေးတာထိုင်မကွာကြောက်လို့អော်နေတာမင်းကဘာသဘောနဲ့မင်းကိုလာတာလဲကျွန်တော်သဘင်ညှက်တော့မယ်အဲ့ဒါလာပြောတာကျွန်တော်ကပြောတယ်မင်းယောက်ျားဆိုတော့ယောက်ျားတော့ယောက်ျားပေါ့ဆရာရဲ့
မနေ့ကအဲ့ဒါနဲ့သူ့အဖေကိုသူကမကျေနပ်ဆရာမကျေနပ်တာကိုပြောပြရင်းနေတဲ့ပြန်စဉ်းစားကြည့်တော့တဲ့ဆရာရဲ့တဲ့ကျွန်တော်အဖေကလည်းဒါကြောင့်ပြောတာမင်းငါပြောတာမင်းကိုသမင်ရှိတာမင်းကိုအန်လီယရှိလို့ပြောတာပြောရင်းပြောရင်းနဲ့ကျွန်တော်သိလိုက်တယ်တဲ့ဆိုတော့ဆရာစီလာတာအကြောင်းမဟုတ်ဘူးတဲ့ငွေ3000လာတောင်းတာတဲ့ကျွန်တော်ကသူ့ကိုယူရတော့မှလေးတဲ့တိတ်ခါကြပြီတဲ့အဲ့တော့ကျွန်တော်ဒီညက်နေညက်ဖို့အတွက်ပတ်စံမရှိဘူးတဲ့သူ့ကိုလည်းပေးရအောင်မဲ့သဘင်ညက်ကလည်းလောက်အောင်ဆရာစီကနည်းနည်းအာရကီလာတောင်းတာတဲ့ဆိုတော့ကိုယ်စကားနဲ့ကိုမိနေရောမင်းညက်နေကြလာခဲ့လို့ပြောတော့ညက်နေကြကျွန်တော်ကားပေါ်တက်ထိုင်တယ်ဟာငါကားတော့မထိုင်နဲ့ဆိုပြီးနောက်ပြီး highlight ကားပေါ်ပို့ရတယ်ပို့ပြီးကျွန်တော် manager 3-4 ယောက်နဲ့ခေါ်ပြီးမောင်သိန်းဝင်းဆိုင်ကိုခေါ်ပြီးညက်ဘလို့ညက်ရမလဲဩမင်းပါမင်းညက်ချင်ပြတ်ပေါ်ဆိုတော့ဒါဆိုလည်းကရုန်းစောက်ညက်ဆိုတော့တကယ်ညက်ပလိုက်တယ်ညက်ညက်ကိုကျွန်တော်ခေါင်းချော်ဆိုင်ခေါ်ရအဲ့တော့ခေါင်းချော်ဆိုင်ကပေါ်ကစားနားကိုကလိတော့သူ free တွေတက်ဟာကြီးလာသူမခံစားဘူးတဲ့ဝေဒနာဆန့်စင်ရပြီပြောကျွန်တော်လည်းသဘောရည်ကြာသလားဒီကောင်ခြေတွေပဲတွန့်မျက်နှာတွေပဲသစ်တော့တည့်ရမှာတော့ပေါသေးချာချာပေါင်းတင်ပါညာဆိုတော့ तू ဟာတော့ तू ကသူဘာဘွဲပုံထွက်လို့ထွက်မှလည်းမသိပြီးလဲပြီးတော့ကျွန်တော်ဂျော်ဒန်တို့ဆိုင်ခေါ်ပြီးတော့အင်ဂျီတစ်ထဲဘောင်းမီတစ်ထဲဖနက်တစ်ထဲအဲ့ရောက်တစ်ထဲပဲယူနော်ပြောရသည်နှစ်ထဲမမှာဆိုလို့အဲ့ဒါပြီးရတယ်ကျွန်တော်ကီးမတင်ဝင်းမှာကောင်းကောင်းကြွေးလိုက်တယ်နောက်နေ့ကျွန်တော်ကညိုရရှိတော့သူကဂေတတီးရတာစက်က 600 BPM တမနစ်ကိုအလုံး600ထွက်တယ်ဒါက production capacity တမနစ်ကိုအလုံး300ထွက်ပြီဆိုရင် 50% cost ကတက်သွားပြီအဲ့ဒါဆို greatness မရနိုင်ဒါလေးကိုသိဖို့လိုတယ်နောက်တစ်ချက်ကကျွန်တော်တို့စူးစမ်းတဲ့အချိန်မှာစင်ဆက်မပြတ်စူးစမ်းတဲ့အချိန်မှာစစချင်းမှာငယ်စဉ်ဘဝမှာအလုတ်ဝင်ခါစမှာအလုတ်သင်ခါစအလုတ်စလုတ်ကျအချိန်မှာတပန်လူတွေကိုမှီရတယ်မှီလို့ရပြီဆိုရင်ကိုယ့်ဘာကို independent ဆရာလို့လက်လွတ်လို့ရလက်လွတ်လို့ရပြီးရင်ထက်လက်လွတ်လို့မရတော့ဆရာမင်္ဂလာပါမင်္ဂလာပါ interdependent အပြန်အလှန်မှီမရတော့ဘူးဆိုပြန်ပြောရင် dependent ဖြစ်ခဲ့တယ်မိဘကိုမှီခဲ့ရတယ်အဲ့ရနေပြီးတော့ကိုယ့်ဟာကို independent လုပ်တယ် independent လုပ်ပြီးလို့ရှင် interdependence ကိုသွားမှရမှာကိုတယောက်တည်းလုပ်လို့ရတယ်ဆိုတာမဟုတ်ဘူးနော်အဲ့ဒါဆိုရင် greatness ကိုမရတော့ဘူးဒါကြောင့်ငါဆိုတဲ့စကားလုံးကိုပြောမယ်စာ I am စာ we are all ပြောပေါ့တချင်တကားငါတို့တွေဟာအိတ်ခေအများကြီးကုန်ပါဆို greatness ဖြစ်မလာတဲ့အတွက်အရေးကြီးတာ primary greatness မှာ character နဲ့ personality တအားအရေးကြီးတယ်ဒါကြောင့်လူတစ်ယောက်ရဲ့ image ကုမ္ပဏီတစ်ခုရဲ့ image သုံးထားတဲ့ techniques skills ကိုတေချာကြည့်ပြီးတော့အပြင်ပန်းရတော့ဟုတ်တယ်တကယ် reality မှာအရေးကြီးဆုံးကလုပ်ငန်းကိုအောင်မြင်ခြင်းရင်character နဲ့ personality ကိုပြင်ကြပါလို့ဒါလေးတွေကိုပြောချင်တယ်။ဒါကြောင့် character နဲ့ competence character နဲ့ရှိတယ်တွေးတာတွေမြင်တာတွေဖြောက်မှတ်တယ်တည်ကြည်တယ်ရိုးသားတယ်ရင့်ကျက်တယ်စိတ်နှိမ်စိတ်ထားကအများကြီးမြင့်တယ်တကယ်လုံနိုင်ကြိုင်နိုင်ရှိတာကအဲ့ဒါကိုပဲအာရုံထားထားရင်ဘာဖြစ်လာမလဲဆိုရင် character competence ကနေတဆင့်လူအများစားသုံးသူကကိုယ့်အပေါ်ယုံကြည်စိတ်ချမှုသူ့ဟာသူဖြစ်လာတယ်အဲ့ဒီတွေယုံကြည်စိတ်ချရပြီဆိုရင်တစ်ဖက်ကဘာရလာမလဲဆိုလို့ရှိရင် trust ကိုရတယ်လောကကြီးမှာအလုတ်လုတ်တယ်ဆိုတာအုတ်ချုပ်သူနဲ့အုတ်ချုပ်ခံမိဘနဲ့သားသမီးဆရာနဲ့တပည့်အလုတ်ရှင်နဲ့အလုတ်သမားဆရာဝန်နဲ့လူနာTrust ကိုပြန်တိဆောက်ကြအောင်ဒါကြောင့်ဒီနေ့စကဝိုင်းမှာလဲအဲ့ဒါလေးတွေကိုပြောပါလိမ့်မယ်ဒါကြောင့်မလို့ trust ခုရပြီဆိုရင် value ရပြီဒါကြောင့် primary greatness ဒီကိုမျိုးတို့ပဲဖြစ်ဖြစ်ကိုနေလင်းအောင်တို့ဖြစ်ဖြစ်စမ်းမှုတို့ဖြစ်ဖြစ်ဒီ mobile အဓိကပါလဲဆိုတော့ကုမ္ပဏီရဲ့ character နဲ့တစ်ဖက်က competence ကိုရရင်ကျန်တဲ့ပတ်စံနေအမျက်တွေအကျိုးအမျက်တွေဂုံတရင်ကြော်ကြမှုဟာသူ့ဟာသူဖြစ်လာလိမ့်မယ်လို့မြင်လာပါတယ်ဒ
ဒီတော့မေးမယ် character ဆိုတာပါလေလူတရားရဲ့ဖြောက်မှတ်တည်ကြည်မှုဒီဆိုင်ဟာယိုးသားတယ်ဖြောက်မှတ်တယ်တည်ကြည်တယ်ဈေးမှန်တယ်ဈေးကြီးတယ်သို့တော်ညာလည်းပဲပေးတဲ့ service ကကောင်းတယ် customer ပေါ်နားလေတယ် majority ဖြစ်တယ်ရင့်ကျက်တယ်သူ့ရဲ့စိတ်နေစိတ်ထားလူတွေကိုယုံတယ် interdependent လုပ်လို့ရတယ်အပြန်အလှန်မီလို့ရတယ်ဆရာနဲ့ B2B ဆက်ဆံလို့ရတယ်အခု Samsung ကျန်တဲ့ company တွေနဲ့ဆက်ဆံလို့ရတယ်ရောင်းချင်တဲ့ mobile banking အများကြီးဖြစ်လာတယ်ဒါကြောင့်မလို့နောက်10နှစ်15နှစ်အနည်း20မှာမရှိတော့မယ့်လုပ်ငန်းတွေဘာဖြစ်နိုင်လဲကိုတယောက်တည်းမသိနိုင်ဘူးပတ်ဝန်းကျင်ကောင်းဖို့လိုတယ်ပတ်ဝန်းကျင်ထဲမှာနေပါ association တွေထဲမှာနေပါစာဖတ်ပါ books self concept ကိုကိုကိုသေချာလေးသိအောင်လို့ကျွမ်းကျင်မှုပိုင်းမှာ technical ကျွမ်းရမယ်တစ်ဖက်က qualification အရေးအသွေးရှိမယ်အခုလို seminar တွေကိုလည်းနားထောင်မယ်လေ့လာမယ်မလိုအပ်တာနဲ့လည်းအချိန်မကုန်ဘူးအတွေ့အကြုံတစ်ခုကိုယူမယ်အတွေ့အကြုံမရှိရင်အတွေ့အကြုံရှိတဲ့လူနဲ့ကိုကပေါင်းရင်တစ်ဖက်ကဒါကိုအလိုင်းလုပ်ရင်ကျွန်တော်တို့ရပါပြီဒါဒီ primary greatness ဒါလေးတွေကိုကျွန်တော်အနေနဲ့သိကျင်တာဖြစ်ပါတယ်ဒါကြောင့် leading your team အသင်းအဖွဲ့တစ်ခုကိုဦးဆောင်တဲ့အချိန်မှာကိုဘောကအသက်ရှင်ရည်တည်ဖို့အတွက်အတိတ်ပဲရှိရှိရည်တည်ဖို့ဒီနှစ်ခုကိုဦးစားပေးကြပါဦးစားပေးဖို့ဆိုရင်ဘာလို့လဲဆိုတော့ emotion စိတ်ခံစားမှုတအားလို့တခါတလေမှကိုပြောလိုက်တဲ့စကားလုံးနဲ့တစ်ဖက်သားဘလို့ခံစားသွားရမယ်ဒါလေးတွေကိုသိချာသိဖို့လိုတယ်ယာဓုရှိလို့သူများကိုနိုင်တက်စီးနင်းပြောတဲ့စကားဒါကိုအများကြီးရှောင်မှာမိမာလည်းသာသမီကိုသုံးတဲ့အသုံးနှုံးနေတီခံပါအောက်လက်ငယ်သားဘဝကိုလည်းပြန်နားလဲပေးပါဒါကြောင့်ကျွန်တော်ကဝန်ထမ်းဘဝလာရတာဖြစ်တဲ့အတွက်အလုတ်ရှင်တချို့ကျွန်တော်ကပြောတယ်အလုတ်သမားလုပ်ဘူးလားယာဓုဆိုတာကျွန်တော်တို့ကတဆင့်ဆင့်တက်လာရတာဆရာမျိုးမြင့်တို့ဆိုလဲဌာနဆိုင်ရာလုတ်ခဲ့တယ်ကျွန်တော်တို့လည်းဌာနဆိုင်ရာလုတ်ခဲ့ရတယ်ဌာနဆိုင်ရာမှာတာဝန်ယူတာဝန်ခံမှုပြန်လဲသတင်းပို့မှုရေးလဲရေးကြည့်တယ်အရက်ဖက်မှာကျတော့ခိုင်းတယ်တခါကျပြန်မပို့တာတွေဟာတော်တော်ဆိုးတယ်So emotional နဲ့ good ability နဲ့ skill ဆိုရင်အဓိကဘာလဲဆိုရင်ဆက်ဆံတဲ့နေရာမှာတယောက်နဲ့တယောက်ဆက်ဆံတဲ့နေရာမှာဆက်ဆံရေးကိုကောင်းအောင်လုပ်ကြကိုဆက်ဆံတာကိုကိုသိပြန်သုံးသပ်ကို manage လုပ်သီးခံအခုနိုင်ငံတကာနိုင်ငံတော်မှာဘာပဲဖြစ်ဖြစ်ရွေးကောက်ပွဲတော့ပြိုင်ဘက်ကျင်းတည်တာရံဘတ်မဟုတ်ဘူးအခုအခင်းချင်းဆိုတအားချစ်ဖို့ကောင်းတယ်အရှိတောင်အာချမှာဒီလိုဒီမိုကရေစီစစ်စစ်ရတာဆိုလို့ဒီနိုင်ငံပဲရှိတယ်ဒါကြောင့်ဆရာကြီးပြောတယ်မြန်မာနိုင်ငံမှာ sun သဲရှိတယ် sun နေမြင်လို့ရတယ် sea ကုန်းပိတ်မဟုတ်ဘူးပင်လယ်ရှိတယ်အထူးခြားဆုံးက snow နှင်းရှိတယ်ဒါကြောင့်ကျွန်တော်တို့အမျိုးသားပြန်လဲတင့်မြန်ရေးဌာနတွေမှာလဲ internet conflict ကို short ချနိုင်ရင်ကျွန်တော်တို့ greatness ကိုရနိုင်တယ်လို့မြင်တဲ့အတွက်တယောက်နဲ့တယောက်ပွန့်ပွန့်လင်းလင်းဆက်ဆံကြတယောက်ပေးနိုင်တာကိုပေးကြသူပေးနိုင်ကိုပေးနိုင်အားလုံးကောင်းဖို့အရေးကြီးတယ်အားလုံးကောင်းမှကုမ္ပဏီကောင်းမှကုမ္ပဏီတွေကောင်းမှအားလုံးကောင်းမှနိုင်ငံကောင်းမှဖြစ်တဲ့အတွက်ဆွဲဆောင်ပါလှုပ်ပေးသင့်လှုပ်ပေးထိုက်တဲ့ဥစ္စာတွေကိုလှုပ်ပြီးကြော်လွှားကြပါလို့ဒါလေးကိုဆရာအနေနဲ့ဝေမျှခြင်းတာပဲဖြစ်ပါတယ်အဲ့ဒီအတွက်အမြဲတမ်းခေါင်းဆောင်တွေကဘာပဲစဉ်းစားရမလဲလူတွေကငါဘာကိုယ့်ဘက်ကငါဘာလုပ်ပေးနိုင်လဲကျွန်တော်ဒီအခုလို့ပြောနေချင်းဒီတက်လို့မဟုတ်ဘဲနဲ့သိတဲ့ knowledge ကို sharing လုပ်တဲ့ဥစ္စာပဲဖြစ်တယ်ဒါကြောင့်မလို့ emotional intelligence ကိုတအားအရေးကြီးတယ်เนาะ emotional EI အရေးကြီးပါတယ် EQ အရေးကြီးတယ်စာနာမှုတရားလူတယောက်ကိုပြောတယ်ဆိုတယ်ဆက်ဆံတယ်တိမ်မွေးတယ်သီးခံတယ်ဟုတ်တယ်ဟုတ်တနာစိတ်ရှိတယ်စာနာမှုတရားရှိတယ်လုပ်ငန်းမှာအဲ့ဒါဒီ primary greatness ပါပဲ။ဒါကြောင့်ပျော်တယ်ဝမ်းနေတယ်ကြောက်တယ်မုန်းတယ်ဒါချစ်တယ်လူတွေကိုလူလိုဆက်ဆံနိုင်တယ်လူကိုလူလိုမြင်တယ်ဒါတွေဟာအရေးကြီးပါတယ်။အဲ့ဒီလိုမဟုတ်တဲ့လုပ်ငန်းတွေကျဆင်းသွားတယ်မဟုတ်ပါလား။ဒါကြောင့်မလို့ management မှာဒါလေးတွေကိုတည်တည်ချာချာသိအောင် effective management ကိုလုပ်ဖို့လိုပါတယ်လို့ပြောချင်တယ်။ဒါကြောင့် EQ မှာအရေးကြီးဆုံးအတူကောက်ပြန်ပြောရရင်ဆက်ဆံရင်အဲ့ဒါဒီစင်နိုင်တက်စီနေမလုပ်ကြပါနဲ့အဲ့ဒါဆို greatness ကိုမရတော့ဘူးပေါ့သူ့ရဲ့အားကိုလိုတာ ਉਹ စာနာမှုတရား empathy
empathic listening. Koko go choteng jaba. Koko go timin jaba lu siyan ine. Pyo jen ba le. Now so I ju. I ju kong dulu. I ju. Lu ba le. I ju kong bi me. I ju. Emotional management. Miene responsiveness. Miene lu. Ma pi yi. Di na ku wa mu di bi. Lu di yao ye personality wo. Tua da be pi ba le lu. Su jen ba le. Rajang mulu. Jenoro. A low low than Yama, a count on the cook to Ajin, eh? Put a mazon de checka, cuckoo, awareness yawn loba. Cuckoo go tiba, cuckoo go evil loba, cuckoo go tontaba. The paga mimiko mimi, seaman kangwen and the loopy bazi. Assertive, aggressive, time met a good daughter. A son yaw ye, the cook pisa, the zone the cook pisa. The aunt daughter, the zonda could be submissive. Take an answer and show me a lamp you town. Da lady lame appear on, da lady low. Eddie Bomama, Pianle and the Gettelisca. Daddy Alongo, synthetic snake, inigine bombi, synergy the Kuya on Lupa. Ludie woo, pure HMA drive low, motivation low. Aya name at the same. Loop where he come on. ตามูลีดิโอสินะสานามุติยาโซเชียลดาลีดิโอสินะบีนอกซงมาอดิกะอีคิวมาสะสัญญ์ลูเดียวเยอะปิวมูปิยงนาปิยอราชวินาสะสัญญ์ดาลีก้าวเนียงเกรดเนสลงงาฮะบาเบปิเพ่ก้าวมาพิเตตเวอินทรานีอินดาตวาโบจาเรียแคทลิสกูเลดาลีดิโอลูกจาวาลูปิยงเนี่ยนอกซงมาจโนอันนี้เนี่ยอสงเตชินากะ Makai may look at the Ali Ching will look people. Proactive look people. Go a tea sick than a good look as well. Go pong ye go tea soma. Pay yare. Pay that piece of jabalu. Pure at way. Proactive car. Responsibility web city. Down when you read. I might do it. Count like it. Dine a might. Don't matu yaro. A might chale. Count my loose in there. Tapi aguzo tansi la. Tamu lidi le tu ya rapi de tu. Reactive sura kain malu da, pio malu da, pipi mati do, wiska amnya iba. Macam kena cutting kagwe da. Proactive is better than reactive. Now so customer service loop pio lu cie, customer service mo, customer treatment, service ka, ye kuai lu jine lu pio ma, ye kuai la pira. Sele pio kuai pi balu pio ma. Peter, like well of Yoma, La Peter, reactive. Mapiobe Tidaga, Puru active Sudago, Tise Gemane. Dajon Malone Naimu, Asaji de me, Puru active car, Sozo Piodalu, Makaime Lode, Mapiobe Lode, Atitiane Lode, Nalongan and Lobide, China Moon and Lobide, Sidanan and Lobida, Peter Dre, Dali du Loba. A low look at Chema Leve. Time management would nearly three hours. The show a low load, loaded, loaded, ba a ye gile. A gong zong at all. A gile gile. Chelle chachin. A gile a ye gilao. Never did tabi work. A ye me gile. Chachin hold you. A ye gile. Go ye lungama. Jokin bully madali tabi work. A ye gile. Lolo them ho. Now the bunny. Dali di lo. Mere sura machido bau, a yelem chiu, chachinem hoye, a ching swelo. Tago, a good lay, noun in nipchenine, nicka tipchenine. Solo a kinda am my profit loss projection, your bau, MGD construction, not a longandi, my ashomia, not a project, swekainade, finance manager, go, Lolo zega, manapiango, laza, pia mago, twa mini ye, urgent important go loba. The cardly ma eram lotaro papileso, me doaram usuro, greatness go, mayaro, usuradi, pita loba, lo sujene. Now a low low ye, alon chauja shide, win win, win lose, ashone. Min nine, Nale Shone, Mine Shone, Marty out in nine, Mobene, Neo Saloon nine, Neo Saloon Shonam Yule, Chitta, Chitta, Dre, the Cartley Martionetti of Sasan Echima, Mainle Mane, Yowi, Nale Mane, Mine Wee Suyi, Dulan,
awa wewu shaja. Awa wewu shaja de chima. Ngale api miyawu. Mele api miyawe. Akong zong tukugu. Ya on toye. Nanga atwe. Apoesi twe. Akong taka akong zongo. Ya nane lu. Sura pite twe. A twin seita kongu yiji. Go value. A twin. A twin a. The gego. Same apave in it. Lone ramu swing. Sadong to tea. Only young would be three. Dali de choke, hot daddy, five star, oka, five star, lua, one star. Dali de woo, tibo de, a twinkle on Lujaba. Dajamlo, a yen dongado, kaima lude. Dudia an ine. Makaine, palo biam ledu a me. Not a kua. Go go dang, dilulung in gomelu, a pibila. Say, dilulung in a gomatin. เอ้ไอ้หลูอากูดิไอ้ราสุก้าวล่ะเลยไอ้หลูมาบ่เข้ายินโกว่าลุบไปดีโลดิรีพอร์ตดิกูอภิเทศตะคาเด้ทุบไปดิเป็ดตะนาวมะชินอภิบาตะคาเด้ทุบล่ะดิองค์สามญูเนี่ยลุบจิบาล่ะแลนจองดีโลดิดาบ่เข้ายินดาแพลน A B C ตามโยลีดิลบไปบีนอกซုံးมากูโกไดดีอาร์ดูโกเอ็มดีถ้าจองโหตะเนี่ยก็เราจะเอาไปหาวทูแมเนจยัวบอสสู่ในกองเซ็งโตเต็มมาเลยกูเนี่ยอแทกอยากจิกูตะเทกูกูบลูเสร็จสรรมั้ยติ้นบอสอ่ะมีโซเสร็จสรรมีนี่บอสสู่ล่ะกูตะสิ่ญญ์ยาดูโกเนี่ยบอสหลูขอราผิดแต่ด้วยดาลีดิกูตีเสร็จเนี่ยนอกซုံး 7 habits เนี่ยเสียอสงตะบาเมไอ้อธีเสกก็สไลด์มาจนเราย้ายทาบาเลยปฐมาสงติเฉไพรเมนเกรทเนสဖြစ်ခြင်းမခိုင်းပဲလုတ်တဲ့အလေးချင်းစလုပ်ကြပါစို့ပရိုအက်တစ်ရီအက်တစ်ကိုပြောင်းလိုက်ပါကိုကိုကိုချိန်းလို့ကိုကိုကိုအားထည့်ကျွန်တော်တို့အခုဒီအရာတွေလုတ်တယ်ဆိုတာလုတ်ခြင်းလို့အားလုံးပေးဆက်ခြင်းလို့ရန်ကုန်မန္တလေးတွေမဟုတ်တနိုင်ငံလုံးကိုနိုင်ငံရဲ့ လိုအပ်ချက်ကိုတစ်ခုတစ်လီများအထောက်ကိုပြုတ်လီမလားလို့ထင်ပြီးတော့ဟာပကလုတ်တယ်လို့ယူဆပါတယ်အဲ့ဒီပုံမှာကျွန်တော်တို့ရတဲ့အချိန်လေးမှာဆရာယူတော့တအားကျေးဇူးတင်တယ်လာပြီးအဲ့လိုဝင်မျှပေးတဲ့အတွက်ဒါလေးတွေလုတ်တာပါဒါစေချင်းရောက်ပါဒီနေ့ဆက်ခွနဲ့ချင်းလုတ်မယ်လို့သိရပါတယ်အဲ့ဒီအတွက်ပလန်လို့တယ်စကားပြောရင်ပလန်နဲ့ပြောပါအဆီစဉ်ရှိပါတယ်ငငယ်တုန်းကဆရာမအချိန်စရာနဲ့သင်လိ
စေရော2020ဘာဖြစ်မလဲဘာမှလည်းပြန်သင်ကုမ္ပဏီစဉ်းစားတယ်ဒါတွေက start with you ကိုစမှရမှာအဆင့်3ဆင့်အထိက put first think first walk fast အလုပ်ကိုအရင်စလုပ်လိုက်ပါပြီးမှ then play တချို့က not to not action to only အပြောတတ်တတ်ပဲဒါကကိုကိုတိုင်းစာမှာဒီအဆင့်ပြီးရင်နံပါတ်4အရာတဦးချင်းအောင်မြောင်ကြိုးစားလူတယောက်ဆင်းရဲနေတာဟာနိုင်ငံအတွက်ပြဿနာရှိတယ်ဒါကြောင့်ဆရာကြီးရေးတဲ့စောင်းမတဘူးကြိုက်တယ်ကျွန်တော်နဲ့တီကောင်အမြင်ဆိုတာမစ္စတာယူနစ်လာတော့ economics လာတော့ဆရာကြီးအိမ်မှာထမင်းစားရင်းနဲ့ကျွန်တော်ညက်နေပဲဆရာကြီးအိမ်မှာထမင်းစားတော့နှုတ်စင်းခေါက်ဆဲသွားစားတော့အဲ့ဒါလေးပြန်ပြောရင်းနဲ့ကုမ္ပဏီမှာဝန်ထမ်းတယောက်မအောင်မြင်တာဟာကျွန်တော်မှတာဝန်ရှိနေဆင်းရဲလို့မဖြစ်ဘူးအကြိုက်ဆင်းရဲလို့မဖြစ်ဘူးတစ်ချိန်တစ်ခါတော့ချမ်းသာခွင့်တော့ရှိဦးမှာဒါလေးတွေကိုလုတ်တဲ့လူတိုင်းကို listen နားထောင် listen first speaking later ပြီးမှပြော before you talk အဲ့ကြမှာကိုက listen လို့အဲ့ဒါဆိုကိုကအများကြီးရလိုက်တယ်ပြီးမှပြောတော့ဘာပြောရမလဲဆိုတာသိတယ်ကိုအရင်သွားပြောတော့မရတော့ဒါကဘာလဲ then play well with others တခြားလူနဲ့အစောစောကကိုကိုယ်တိုင်စတယ်အများနဲ့ဆက်ဆံတဲ့အချိန်မှကြတော့ together is better together we grow အတူတကွစီးဝါးရေးလုပ်ငန်းအဖွဲ့အစည်းတွေဒီထက်အကောင်းတကအကောင်းဆုံးအောင်မြင်ကြပါစေတိုးတက်ကြပါစေအလုံးအောင်မြင်မှ
ကိုအောင်မြင်မှာဖြစ်တယ်ကိုတယောက်တည်းချမ်းသာနေတယ်အခု note 7ထွက်မယ်ဘယ်နေပါလဲမသိ20 September 11 September မှာထုတ်မယ် note 7ထွက်မယ်အဲ့တော့အောင်မြင်နေဆိုတာ principle လည်းအောင်မြင်မှာ distributor လည်းအောင်မြင်မှာအားလုံး together we grow ကိုသွားမှရမယ်လို့ကျွန်တော်မြင်တယ်ဟုတ်တယ်ဟုတ်ဒါကြောင့်ဒါလေးတွေကိုယူပြီးတော့အဓိကပါ all and remember to take care of yourself ဒါကြောင့်ကိုယ့်ကိုယ်ကိုယူဆိုင်ကြပါ character နဲ့ competence ကိုအာရုံထားကြပါကျန်တဲ့ secondary က awards ရတယ် profit ရတယ်အသိအမှတ်ပြုလာတယ် fame လုပ်တယ်ဂုဏ်သတင်းကြော်ကြားမှုဟာ secondary greatness တာဖြစ်တယ်ဆိုတာကိုပြောချင်ပါတယ်အဲ့ဒီအတွက်နောက်ဆုံးအနေနဲ့လူကြီးမင်းတို့မှာကိုယ်နေရာလေးနဲ့ကိုယ်ယာထူးလေးရှိကြမယ်ထင်တယ်။မန်နေဂျာဆိုပါစို့အဲ့ဒီမန်နေဂျာယာထူးကနေပြီးလုတ်ပိုင်ခွင့်မန်နေဂျာကုမ္ပဏီဒီမှာလုပ်ငန်းရှင်ကပေးတင်ပါလေ။ပေးနိုင်အောင်လဲမန်နေဂျာအရေးချင်းရှိဖို့လိုပါလေ။ permission လိုတယ်။လုံနိုင်တဲ့အခွင့်အာဏာပေါ်မှာယူပြီးတော့ကိုယ်လိုသောမန်နေဂျာတွေကိုမွေးထုတ်ပေးပါ production ရှင်းနိုင်ရင်မန်နေဂျာလောက်သက်3နှစ်ရှိပြီဆိုရင်ကိုယ့်လိုလူမျိုး sales တွေကိုအများကြီးမွေးထုတ်လိုက်ပါအဲ့လိုဆိုရင် account ကအကောင်ဆုံးနောက်ထပ်လုပ်ငန်းတွေ MKT ဆိုနောက်ထပ် project တွေအများကြီးတွေးရပါတယ်အဲ့လိုလုံရင်းလုံရင်းနဲ့ any call တို့ဘာလို့အကုန်လုံး mobile one တို့လုံရင်းလုံရင်းနဲ့နောက်ထပ်ခေါင်းဆောင်တွေကိုဒီအထက်ကပဲခေါင်းဆောင်တင်သွားကြင်တာအလောက်ကအခွင့်အလမ်းကိုဖန်တီးသွားကြင်ပြီးသူတို့ကိုဘာလို့ပို့လို့လဲဆိုရင် people developmentပြုစုပြောထောင်ပေးမှရမှာပြုစုပြောထောင်ရင်းနဲ့နောက်ဆုံးပြည်သည်ဘာလဲဆိုလို့ရင် primary greatness သွားကျင်တဲ့အချိန်မှာအဲ့ဒီလိုခေါင်းဆောင်မျိုးအဲ့လို MDCU မျိုးအများကြီး personhood ကိုသွားနိုင်ရင်ဖြင့်ဒီနေ့ကိုယ့်ဘဝမှာအသက်ရှင်လူတိုင်းအသက်ရှင်ရပ်တည်ဖို့အတွက်နော်တကယ်အရေးကြီးတဲ့အချက်နှစ်ချက်ကိုအားလုံးကိုရပါလိမ့်မယ်အားလုံးလည်းတကယ် primary greatness နဲ့အကောင့်တကအကောင်ဆုံးစီးပွားရေးလုပ်ငန်းတွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းရင်ကျွန်တော်ရဲ့ဆွေးနွေးတင်ပြမှုကိုဒီမှာပဲရနာပါတယ်ဒုတိယအစီအစဉ်ကတော့နေ့လယ်တနင်္လာမှဟိုသကဝိုင်းနဲ့အတူတူဆရာကြီးလည်းနေ့လယ်ကိုရောက်ပါမယ်နေ့လယ်တနင်္လာတိတိမှစမယ်လို့ပြောပါတယ်အားလုံးကိုနားဆင်ပေးတယ်တက်ရောက်လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်Leading your team to greatness, the keys for successful living counseling. ဟောပြောဆွေးနွေးပေးပါတော့ဆရာဦးတင်ဆက်ကျော်အားကျေးဇူးအထူးပင်တင်ရှိပါရရှင်။အစီအစဉ်အရနေ့လည်စာစားချိန်ခိတရန်နာမှာဖြစ်ပါတယ်။ဆရာကြီးပါမောက္ခဒေါက်တာအောင်ထွန်းသက်ဤဟောပြောမှုနှင့်ဆရာကြီးဦးဆောင်သောစကားဝိုင်းဆွေးနွေးမှုကိုနေ့လည်တနာ ਈ မှာပြန်လည်စတင်မှာဖြစ်ပါရရှင်။နေ့လေစာများကိုလည်းခမ်းမအပြင်ဘက်မှာရှိတဲ့ fee counter မှာဝယ်ယူသုံးဆောင်နိုင်ပါကြောင်းလေးစားစွာအသိပေးကြညာအပ်ပါရရှင်ကျေးဇူးတင်ပါတယ်ရှင်